Office ပရိသတ်တွေအားလုံးပဲမင်္ဂလာပါရှင်ဒီနေ့မှဆိုရင်လည်းပဲပရိသတ်တွေအတွက်ကျန်းမာရေးနဲ့ပတ်သက်တဲ့အကြောင်းအရာဆွေးနွေးပေးဖို့ရှိပါတယ်ရှင်အဲ့တော့လောင်းတို့ဒီနေ့ရွေးထားတဲ့ခေါင်းစဉ်ကကြတော့အဓိကအားဖြင့်အမျိုးသားအမျိုးသမီးရောအတွက်ကိုအကျုံးဝင်တဲ့ခေါင်းစဉ်ပေါ့နော်ဒီခေါင်းစဉ်ကဆိုလို့ရှိရင်လောင်းတို့အမျိုးသားအမျိုးသမီးတွေအနေနဲ့အရွယ်ရောက်တဲ့အချိန်ပေါ့တနည်းအားဖြင့်လူပြိုပေါ်ဝင်တဲ့အပြိုပေါ်ဝင်တဲ့အချိန်ဒီအချိန်တွေမှာကျန်းမာရေးမှာစိတ်ပိုင်းရုပ်ပိုင်းဘလို့အပြောင်းလဲတွေရှိလဲဆိုတာဒီနေ့မှဆွေးနွေးဖို့ရှိပါတယ်အဲ့ဒီနေ့ကကြတော့ပေါ်လေးကဒီတိုင်းလေးပဲနားထောင်နေရမှာဘာဖြစ်လို့လဲဆိုတော့ဒီနေ့ကသူရွေးပေးရနေမဟုတ်ဘူးဆိုတော့လေအဲ့တော့ဒါစက်ရုပ်လေးစက်ပြည့်ကြည့်နေနော် fix board လေးတို့ရွေးစနေကြမယ်အဲ့ဒီတော့ကိုဆိုလို့ရှိရင်တော့လောင်းတို့အရွယ်ရောက်တဲ့အခါမှာဘလိုမျိုးစိတ်ပိုင်းရုပ်ပိုင်းပြောင်းလဲမှုတွေကြုံနိုင်လဲဆိုတော့ဆွေးနွေးဖို့အတွက်ကိုဒေါက်တာထွပြည့်အောင်ဖိတ်ခေါ်ပါဖြစ်ပါရှင်ဖိတ်ခေါ်ပါဆရာဟလာမင်္ဂလာပါမင်္ဂလာပါဒေါက်တာမင်္ဂလာပါရှင် Hi Facebook ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာမင်္ဂလာပါဒေါက်တာဒီခါကျတော့ဘသူမဆိုဒီရွယ်ဖြတ်တန်းခဲ့ကြဘူးမှာပါအဲ့အဲ့ဒီအချိန်ကဘဝရဲ့တကယ်ခက်ခဲတဲ့အချိန်တွေမှာလည်းပါတယ်ပေါ့ဆိုကိုမကြုံမှုတဲ့ stage ကိုကိုသွားရဆိုတော့လေအဲ့တော့တချို့ကကျတော့ဒေါက်တာအမျိုးသားမျိုးသမီးကလူပြိုဘောဝင်အပြိုဘောဝင်တာတချို့ကစောတယ်တချို့ကနောက်ကျတာကြားဘူးတယ်ဒီရရဲ့သဘောတရားလေးအခြေအနေလေးကိုလည်းဒေါက်တာရှင်းပြပေးပါဟုတ်ကဲ့ခင်ဗျာခုနမလောက်ဝန်ဟာကျွန်တော်ဖြေမယ်ဆိုလို့ရှိရင်တော့ဒါအမျိုးသားနဲ့မျိုးသမီးကနည်းနည်းလေးကွာခြားမှုတော့ရှိရဲကျွန်တော်အမျိုးသမီးကနည်းနည်းလေးစောတတ်တယ်အဲ့တော့အသက်အဖြစ်ပြောမယ်ဆိုလို့ရှိရင်တော့၈နှစ်ကနေ၃နှစ်လောက်ဆိုရင်တော့အပြိုဘောစဝင်ကြတယ်အမျိုးသားလေးတွေကကြတော့ကျွန်တော်တို့6နှစ်ကနေ14နှစ်လောက်မှစပြီးတော့လူပြိုပေါ်စဝင်တနည်းပြောရင်တော့မိန်းကလေးတွေကနည်းနည်းလေးပိုစောတယ်ပေါ့ဗျာပိုစောတာဩဟုတ်တယ်နော်အဲအဲ့လိုမျိုးဖြစ်လာတဲ့ခါကျတော့လေပထမဆုံးမေးချင်တာကျတော့ဒေါက်တာစိတ်ပိုင်းဆိုင်ရာပေါ့နော်အဲဘလို့ဖြစ်လဲဆိုတော့လန့်တယ်သူလည်းအမျိုးသမီးဆိုထိတ်လန့်တယ်ဒီလိုအခြေအနေမျိုးကတခါမှတွေးလည်းမတွေးဘူးငယ်တဲ့ရွယ်ဖြစ်တဲ့ခါကျတော့ဒီလိုပြောင်းလဲတဲ့ခါမှာအမျိုးသားပဲဖြစ်ဖြစ်အမျိုးသမီးပဲဖြစ်ဖြစ်စိတ်ပိုင်းဆိုင်ရာအရာဘလို့ပြောင်းလဲလာလဲတာဟုတ်ကဲ့ခင်ဗျာကျွန်တော်ဒီနေရာမှာအမျိုးသမီးတွေကိုဦးစားပေးပြီးတော့အရင်ပြောချင်တယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့လူပြိုပေါ်အပြိုပေါ်ဝင်နေဆိုတာဒါကျွန်တော်တို့ယောက်ျားလေးမိန်းကလေးဆိုတာမွေးထဲကကျွန်တော်အမေဘိုက်ထဲကထွက်လာနေတော့တိလိုက်တယ်ဒါပေမဲ့ယောက်ျားလေးဆိုတဲ့ဗီဇတဘာဝတွေစပြတာပေါ့အမျိုးသမီးဆိုပေမဲ့မိန်းကလေးဆိုတဲ့ဗီဇတဘာဝတွေစပြတာတော့အဲ့အရွယ်မှာပေါ့နော်ဘာလို့လဲဆိုတော့လူပြိုပေါ်မဝင်ခင်ထက်ကျွန်တော်က body structure အရာရောခန္ဓာကိုယ်ရဲ့ပုံစံအရာအတူတူပဲဟုတ်တယ်အမေတွေကသမီးအရှိထားပေးရတဲ့သမီးတို့ထားပေးတာပဲကွာတယ်နော်အဝတ်စားလေးစီးပေးတာပဲကွာတယ်ခန္ဓာကိုယ်ပြောင်းလဲမှုကတိတ်မရှိဘူးအဲ့အပြိုပေါ်စဝင်ပြီဆိုတော့မှကျွန်တော်တို့ဒီဓမ္မတာဆိုတဲ့ဟာစတင်ပြီးတော့ကြုံတွေ့ရတယ်ခံစားရတဲ့အချိန်မှာမိန်းကလေးတယောက်အနေနဲ့သူကတော့မကြုံဘူးမသိဘူးဖြစ်တဲ့လိုကြောင့်မလို့သူတဘွားလုံးတလားတခါဒီကိစ္စကိုကြုံရတော့မယ်ဆိုတဲ့အချိန်မှာတောင်းတောင်းလက်ခံဖို့တော့ခက်ခဲပါတယ်ဆိုတော့အဲ့တော့ဒါဟာတဘာဝဆိုတာကိုအမေတွေအမတွေကနေလမ်းညွန်ပေးပြီးတော့guide နဲ့ဒီလိုသွားမှသာလင်ကျွန်တော်ကလက်ခံသွားနိုင်တာပေါ့เนาะဆိုတော့ဒီဟာကျွန်တော်ပြောရတဲ့ဇာတ်ကောဖြတ်တန်းမှုတဲ့အမျိုးသမီးရဲ့မိန်းကလေးကောနားလည်မယ်လို့ထင်နေလေเนาะအဲ့တော့တက်ဆက်ထဲမှာပဲအဲ့ဒါကိုကျွန်တော်တို့ကမိန်းမတွေပဲသိရမှာမဟုတ်ဘဲနဲ့အမျိုးသားလေးတွေပါကျွန်တော်သိစေချင်တာသူတို့ရဲ့ညီကိုမောင်နှမတွေဖြစ်ဖြစ်သူတို့ရဲ့ဦးလေးတွေပဲဖြစ်ဖြစ်သူတို့ရဲ့ဖခင်တွေပဲဖြစ်ဖြစ်သူတို့ရဲ့ချစ်သူကြီးစားတွေပဲဖြစ်ဖြစ်ဒီအမျိုးသမီးလေးတွေရဲ့တဘာဝကိုကျွန်တော်ကနားလည်စေချင်တာပေါ့เนาะဆိုတော့အဲ့တော့ဒီလိုမျိုးဘဝကြီးမှာလုံးဝပြောင်းလဲလိုက်တယ်လို့ဖြစ်သွားတယ်ပြောင်းလဲမှုကသူတို့ရဲ့စိတ်ခံစားချက်ကောဟိုစိတ်ခံစားချက်ကိုအများကြီးထိရောက်မှုရှိတယ်အဲ့တော့အဲ့လိုလေဒီစိတ်ပိုင်းဆိုင်ရာပြောင်းလဲမှုတွေထိရောက်ရပြီတစ်ဖက်ကလည်းရုပ်ပိုင်းဆိုင်ရာပြောင်းလဲမှုပေါ့အဲ့လိုအခြေဆိုကြုံမှုတာဝက်ချန်တွေအများကြီးထွက်လာတာဟိုခန္ဓာကိုယ်ကလေဘယ်လိုပြောမျက်နှာတွေအစီတွေထွက်လာအစီတွေပြန်လာဖြစ်ချင်တော့အဲ့အချိန်ကစပြီးလှကျင်တဲ့အချိန်ရတယ်ဖြစ်တချင်တဲ့အချိန်ကြမှာဒီဝက်ချန်တွေကလာအဲ့ဒါတွေတော်တော်များများကြုံသွားရဆိုတော့ရုပ်ပိုင်းဆိုင်ရာရောဆရာဘလူးပြုံးလေးဂယုစိုက်ပြီးတော့ပြောင်းလဲပြီးနေတယ်ဟုတ်ကဲ့ခင်ဗျာအဲ့တော့အဲ့အချိန်မှာကျွန်တော်ကဒီလူပြိုပေါ်ပြောဝင်တဲ့အကူပဝင်ချင်းမှာပါကိုသားသမီးမှာပဲဖြစ်ဖြစ်ကိုကိုတိုင်းပဲဖြစ်ဖြစ်ပေါ့နော်ဒီလိုမျိုးအခြေအနေနဲ့ကြုံတွေ့ရတယ်ဆိုတော့ကျွန်တော်စာများများဖတ်စေချင်တယ်အမျိုးသမီးတွေလည်းအမျိုးသမီးတွေအလျောက်ခုနကပြောသူတလားတခါကိစ္စတွေပေါ်လာတယ်ဆိုတဲ့အချိန်မှာကျွန်တော်တို့ကဘာရေးကြီးလာလဲဆိုတော့ရုပ်ပိုင်းဆိုင်ရာလို့ပြောလို့နော်ရုပ်ပိုင်းဆိုင်ရာအတွက်ကျွန်တော်တို့က personal hygiene လို့ခေါ်တဲ့တကိုယ်ရေးတန့်ရှင်းမှုအရန်ရေးကြီးလာတယ်အရန်ရေးကြီးနော်အရန်ရေးကြီးလာတယ်တကိုယ်ရေးတန့်ရှင်းမှုဆိုတဲ့နေရာမှာခုနကပြောသူတို့အမျိုးသမီးမို့လို့ဒီအမျိုးသမီးကိစ္စနဲ့ဆိုင်တဲ့ဟာပဲတန့်ရှင်းတော့တာမျိုးမဟုတ်ဘဲနဲ့ခေါင်းစခြေဆုံးတန့်ရှင်းလို့ဖို့လို့လာတယ်အဲ့တော့အဲ့ဒီခါမှာခေါင်းစခြေဆုံးတကိုယ်ကြီးတန့်ရှင်းမှုဆိုတဲ့နေရာမှာခုနကပြောမျက်နှာမှာဆိုလဲဝက်ချန်နေစကင်ကဲတွေကိစ္စပါပါလာတယ်အဲ့တော့ကျွန်တော်တို့ရဲ့မျက်နှာဒီတိုင်းဝက်ချန်မြင်နိုင်ကုန်ဖိနေရတယ်မျိုးမဟုတ်ဘဲနဲ့ဒီကိုယ့်ရဲ့ဟော်မုန်းအပြောင်းလဲကြောင့်ဖြစ်လာတဲ့ဟာတွေကိုခေါင်းစခြေဆုံးကျန်းမာဖို့အတွက်တန့်ရှင်းဖို့အတွက်လေလာစီခြင်းပေါ့ကျွန်တော်အခုဒီမှာအချိန်ကသိမ့်မရတော့ personal hygiene လို့ပဲခေါင်းစင်တက်ပြီးပြောပြရစီယောက်ျားလေးလည်းထိုးနီး၎င်းပဲအမျိုးသားတွေကျွန်တော်တို့ငငယ်တုန်းကတော့ကျွန်တော်တို့ဒီတိုင်းပဲပုံမှန်အတိုင်းပဲကျွန်တော်တို့အပေါ့သွားခဲ့တာပြဿနာမရှိဘူးဒါပေမဲ့အရွယ်ရောက်လာပြီဆိုလို့ရှိရင်တော့ကျွန်တော်တို့အပေါ့သွားပြီးရင်အစားတနည်းစနစ်တကျတန့်ရှင်းစင်ကြအောင်စီကြောတန့်ရှင်းရတယ်ဒါကအမျိုးသားတွေမဟုတ်ဘူးအမျိုးသမီးတွေလည်းတူတူပဲပေါ့နော်ဆိုတော့ယောက်ျားလေးမှာဘာအတွေးတွေးတယ်လဲဆိုတော့ငါတို့ကတလားတခါကိစ္စမရှိဘူးငါတို့ကမလိုဘူးဆိုတော့ပေါ့ပေါ့ပါပါပဲတွေးတတ်တယ်ဆိုတော့ပေါ့ပေါ့လေးဖြစ်သွားမှာဆိုတော့အဲ့တော့လူပြိုပေါ်အပြိုပေါ်ဝင်းနေဆိုတော့ရတေကြတယ်တကိုယ်ရေးတန့်ရှင်းမှုအရန်အရေးကြီးတယ်တကိုယ်ရေးတန့်ရှင်းမှု personal hygiene ကောင်းမှသာလျှင်ကျွန်တော်တို့ကဆက်ပြီးတော့နောက်ဆက်တွဲတွေကိုအများကြီးရှောင်ရှားနိုင်မှာပေါ့နော်ခ
လေးဆိုတဲ့ဘွားကနေကျွန်တော်ကလူငယ်လေးဖြစ်လာတယ်ပြီးရင်လူကြီးဖြစ်လာမယ်အဲ့ဒီအချိန်မှာပူပြီးလှလာတယ်ပူပြီးတော့လုံနိုင်ကိုင်းနိုင်လာမယ်ပူပြီးတော့အရေးချင်းနေရှိလာမယ်လောကကြီးရဲ့အလှတရားကိုပူပြီးတော့ရင်ဆိုင်နိုင်ဖို့အတွက်အစဉ်သင့်ဖြစ်တဲ့အနေအထားဖြစ်ပါတယ်အဲ့တော့လူပြိုပေါ်အပြိုပေါ်ဝင်နေဆိုတော့ကျွန်တော်ကကြောက်စရာလည်းမလိုဘူးရှက်စရာလည်းမလိုဘူးလူသားဆိုတာမှန်လို့ရှိရင်ဖြစ်မှာပဲအဲ့တော့ကြောင့်မလို့ကျွန်တော်ကအားလုံးကြုံတွေ့ရတဲ့အရာတစ်ခုဖြစ်တယ်ခုနကကျွန်တော်ပြောသလိုလောကကြီးကိုရင်ဆိုင်ဖို့အတွက်အစဉ်သင့်စဖြစ်ပြီဆိုတဲ့စိတ်ပဲမွေးပါလို့ပြောချင်ပါတယ်ခင်ဗျဟုတ်ကဲ့ပါတကယ် motivation ဖြစ်ပါတယ်ဒီစကားကျေးဇူးအများကြီးတင်ပါတယ်ခင်ဗျာပြောပေးရတယ်အခုပြသသွားတဲ့ Health Fix အစီအစဉ်ကိုပြန်လည်ကြည့်ရှုမယ်ဆိုရင်တော့ပြုံး Play application မှာကြည့်ရှုလို့ရတဲ့အပြင်ပြုံး Play YouTube မှာလည်းကြည့်လို့ရတဲ့အကြောင်းသတင်းကောင်းပါချင်ပါတယ်ပရိသတ်တွေအတွက်ကျန်းမာရေးပိုင်းဆိုင်ရာအကြောင်းအရာတွေကိုအမြဲတမ်းတင်ဆက်ပေးသွားမယ် Health Fix အစီအစဉ်